ပဲခိုးတိုင်းပြည်မြို့ဘောဒရာမှာသုံးနှစ်ခွဲကလေးငယ်တယောက်ရင်းနဲ့ပျောက်ဆုံးနေပါတယ်ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါတယ်ရှင်နိုဘလာစတောဝင်နေတဲ့ဆန္ဒနာယီဒုကာကကလေးငယ်6ယောက် ARE မြစ်ကမ်းသားဘောဒရာမှာကစားရင်သုံးနှစ်ခွဲကလေးငယ်တယောက်ရေထဲကိုဆင်းပြီးချစ်တော်စည်ရင်းနဲ့ရင်းနှီးမြုပ်ပျောက်ဆုံးသွားပါတယ်ဘုန်းရပါဘုန်းရပါရှင်မသူကဒီအုပ်ကိုနာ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 ဘုကတိုင်းတော်မှာဘုကရောပါဘုကဖော်ရတာကလေးရတာသူ့ရေပေါ့သူ့ရေသူမလေးပေါ်ရတဲ့ဟိုသမီးကသူ့မောင်လေးကိုထိန်နေသူကလေး6ယောက်မုံသားရွားလောက်သာဒီမှာရှင်းစစ်စေရတဲ့အာရေရှင်းစစ်စေရတဲ့ပေါ်ကြတော့ပါလေချောကြွားနေကြတာအဲ့ဘာကလေးမြောက်မြောက်ကနိုင်မင်းအော်မင်းနိုင်မင်းနိုင်မင်းနိုင်ကလေးမြောက်လေအဲ့ကလေးရုံးလေအဲ့ဒီမော်ဒမန်နေရဘူးဘောတော့ဘောတော့သူ့မှာမပါဘူးသူ့မှာမပါဘူးလားအဲ့တော့ကဘာလဲရေရလာရှင်းတဲ့မကြီးကြတယ်ကွဆွဲဆွဲထားလိုက်ဆိုတဲ့အဲ့ကလေးမြောက်တော့မင်းနိုင်ကလေးရောအဲ့ဘာကလေးရောအဲ့ကလေးမြောက်ကြောက်ပါလားဟိုဒီနေတော့ဒီဒီတော့ပြောပြတ်လိုက်အဲ့ဒီပျောက်ဆုံးနေတဲ့ကလေးငယ်ကလေးကပြင်းမြင့်တဲ့တောင်ကုန်းကြီးရောက်ကဖြစ်ပြီးနာမည်ကမောင်အောင်မြင့်မြတ်ခေါ်တရုတ်ကြီးဖြစ်ပါတယ်မွေးချင်းမောင်နှမ၃ယောက်ရှိပြီးသူ့မိသားစုကပြေရွှေဆန်တော်ဖရာပွဲတော်မှာစနုံမကင်းမုတ်ရောက်နေစဉ်ကလေးငယ်နဲ့မောင်နှမတဝင်းဝဲ၆ယောက်ကလဲပတ်လာရင်မြေကန္နာဘေးကိုရောက်လာပြီးအခုလိုဖြစ်သွားတာပါအဲ့ဒီကလေးငယ်ရင်းနှီးတော့သူနဲ့ပါလာတဲ့အဖော်တွေကဝိုင်းဆဲကြတဲ့နောက်ထပ်ပါထပ်ပြီးရင်းနှီးနေလို့သူတို့အော်တန်ကြောင့်အနားမှာရှိတဲ့လူကြီးတယောက်ကဝိုင်းဆဲလိုက်လို့ကြံကလေးငယ်တွေရေးမိနေတာပါကလေးငယ်ကိုမိသက်တက်ဖွဲ့တွေပရိုက်တာဖွဲ့တွေအမှတ်၈ရဲစခန်းကရဲတပ်ဖွဲ့ဝင်တွေစူးစမ်းရှာဖွေနေခဲ့ကြပေမဲ့ညနေ၄နာရီထိုးသည့်အထိကလေးငယ်ကိုပြန်ရှာမတွေ့သေးပါဘူး။ပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကလည်းကိုရန်ချောင်းသား၃ယောက်မြကူတရာအနီးမှာရေနစ်တေဆုံးခဲ့ပါသေးတယ်။ကျွန်တော်မင်းညိုပါခင်ဗျာ။